ောင်ဆန်းစုကြည်အနေနဲ့ပေါ့နော်ဒီရေကောက်ပဲအောင်နိုင်သွားတယ်မြန်မာပြည်နဲ့ရေကောက်ပဲအောင်နိုင်ပြီးတော့လွတ်တော်တွေကျောက်သွားတဲ့အပေါ်မှာဘူမျောနိုင်ရဲ့ဝါဒအမိတွေတွတ်တော်ပြီးပါလားဟုတ်ပြီအခုလိုလောင်ဆန်းစုကြည်တွတ်တော်တွေဒီရေကောက်ပေါ့ကိုရောက်ပြီးတော့ဟုတ်လားဒီတွတ်တော်နိုင်ငံရေးတွေကိုလောင်သွားတယ်ဆိုတာကလက်ရှိသမ္မတဦးသိန်းစင်တွေလောင်ဆန်းစုကြည်လုံးမပြည့်စုံဆုံးမှုတွေတစ်ဆင့်ထောက်ပေါ်လာတဲ့ဒါရလက်ကောင်းနေရရလက်အချို့ဒီရလက်တဲ့အချို့ကိုဟုတ်လားလုပ်ငန်းစုကြီးကအော်ပြီးတော့လည်းအော်တဲ့လုပ်ငန်းတွေတရားဖြစ်တယ်လို့ပြောချင်တယ်။တော့အတိအောင်မှမဖြစ်တဲ့ရလက်ကကျွန်တော်စုကြီးဖွဲ့စည်းပုံချိန်တာဥပဒေကိုဟုတ်လားဘယ်လိုပြင်ဆင်ရမလဲဆိုတဲ့အပေါ်မှာလုပ်ငန်းစုကြီးရဲ့ရဲဝင်စွာဆုံးဖြတ်ပြီးတော့အခက်အခဲတွေကြားနေပြီးတော့ဆုံးဖြတ်ပြီးတော့တော်နိုင်ငံတို့ကိုရောက်သွားတယ်ဖြစ်တော့ဒီလိုလုပ်လို့နိုင်ငံရေးနဲ့ကိုမြောက်သွားတဲ့အခါမှာရွေးချယ်ခံတဲ့အခါမှာလူမှုစာနာတစ်ခုလုံးရဲ့သဘောထားဒီအရာပေါ့ဟုတ်လားလုံလန်းစုကြည်ရဲ့အမှုပုံမှာဒီလူစုရရှိတဲ့ကွယ်ပြွေးမှာဥဆောင်လာတဲ့သူရဲ့ဆုံးလုံးမှုအနစ်နာခံမှုလက်ရှိမှုတွေအတွက်ကိုဒီလူတွေကနေပြီးတော့အထက်နဲ့ထောက်ခံလိုက်တဲ့အတွက်ကြောင့်မို့လို့လုံလန်းစုကြည်ကတော်တော်လေးကိုမြောက်သွားတယ်ဟုတ်တယ်ပဲဟုတ်လားလက်ရှိရာပြည့်ရုပ်ကောင်းပွဲမှာဟုတ်လား45နေရာရှိနေတယ်မှာ43နေရာကိုလုံလန်းစုကြည်ကအပြတ်သက်အနိုင်ရရှိသွားတယ်။အဲ့ဒီပုံမှာကျွန်တော်တို့ကဒီလိုစီတင်အားစုတွေအနေနဲ့လုံလန်းစုကြည်ကကျွန်တော်တို့ရဲ့ခေါင်းဆောင်ခေါင်းတယောက်ဖြစ်တယ်လို့ဒေါ်စုကပမာပြည့်ရဲ့ဒီမိုစီပဲရုပ်ခုဖြစ်တယ်။ဒါကြောင့်မလို့ဟုတ်လားကျွန်တော်တို့ကလုံလန်းစုကြည်တော်တော်လေးကိုမြောက်တော်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အလိုနဲ့ဝင်းမြောက်ဝင်းသာဖြစ်မိတယ်။ဒါအတူပဲလုံလန်းစုကြည်ကတော်တော်လေးကိုမြောက်တော်ပြီးတဲ့အခါမှာပမာပြည့်မှာရှိနေတဲ့ဟုတ်လားတက်တာခေါင်းဆောင်ကိုလည်းတော်တော်နိုင်ငံရေးကြီးနဲ့ဖြည့်ရှင်းနိုင်မယ်လို့လည်းယုံကြည်တယ်။နောက်ရှိခုနှစ်ဖွဲ့စည်းပုံခြေခံဥပဒေကိုဒီမားရဲ့ဟလာစွန့်ရည်ဒီအရာနောက်ရှိခုနှစ်ဖွဲ့စည်းပုံခြေခံဥပဒေအချို့ကိုပြင်ဆင်နိုင်မယ်လို့ထင်မြင်တယ်။ဆက်ပါ့။ဒီကမှဟလာဒီလက်ရှိတော့ငွေကိုပြန်ကြည့်မယ်လို့ရှိနေတယ်။အားမကောင်းတဲ့အချို့ကိုအများကြီးအချက်လက်ကတွေ့ရတယ်။ဘုလိုတော့တော့ဆန်းစုကြည်ကအခုလွတ်တော်နိုင်ငံတွေကိုဝင်ရောက်သွားပြီလို့ရှိရင်လွတ်တော်တွေမှာဆွံ့ရွေးကြမယ်တင်ပြကြမယ်ဟာလားဖွဲ့စည်းပုံအခြေခံဥပဒေမှာနောက်ဆုံးဖွဲ့စည်းပုံအခြေခံဥပဒေမှာကျွန်တော်တို့မြန်မာနိုင်ငံရဲ့အတွက်ကိုဟာလားတဘာဝမကြတဲ့ခင်နေမျိုးရောရောတော့တဲ့အချက်လက်တွေကိုပြန်ပြင်ဆင်နိုင်မှုအတွက်ကိုဘောဒန်းစုကြည်ရဲ့တင်ကိုစွန့်ရည်ဟာလားစကားပြောစွန့်ရည်စီးမှုစွန့်ရည်နဲ့လွတ်တော်တွေမှာမြန်မြန်ဆန်ဆန်ကြီးကိုပေါ်ထွက်လာပြီလို့ရှိရင်ဒီလိုအချက်လက်တွေကိုပြင်ဆင်နိုင်မယ်လို့ကျွန်တော်တို့ဟောဖြစ်တယ်ရုံးပေါ်ပေါ်အဲ့တော့တော့တော့ဆက်စစ်ကြည့်နေတဲ့ရေကောက်ပွဲဝင်တဲ့အချိန်မှာဥပဒေစိုးမိုးရေးအောင်ငင်းငန်းရေးအောင်ခြေခံမှုတွေပြင်ဆင်ရေးဆိုတဲ့အချက်၃ချက်နဲ့ဝင်ခဲ့တော့ပေါ့လေအဲ့တော့သူတို့တော့ရောက်သွားချိန်မှာအဲ့ဒီအချက်၃ချက်ကိုအကောင့်ထဲပေါ်နိုင်လိမ့်မယ်လို့ယုံကြည်လားမသိဘူးကြာအဲဒါတော့ဟာလားကျွန်တော်အရှင်းလင်းဆုံးပြောရရင်တော့ဗျာဟာလားလက်ရှိသမ္မတဦးသိန်းစင်တဲ့တော့ဆက်စစ်ကြည့်တို့ရဲ့တုတ်တုတ်ဆုံးမှုတွေဆင့်ဟာလားဘယ်လိုသဘောတူချက်တွေရပြီးတော့တော့ဆက်စစ်ကြည့်ကတော့တော့ဝင်နေဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ခါးနာတော့မသိရဘူးခင်ဗျာဟုတ်လားအမှန်တကယ်တော့ဟုတ်လားဒီဒေါ်လာကြီးနဲ့သမရဦးသိန်းစင်တို့ရဲ့တွေ့ဆုံဆွေးနွေးမှုဆိုတာကတော့ရတဲ့ရလက်တွေမိတိရလက်ကိုမဆိုဒီသူကိုထုတ်ပြန်ပေးဖို့တော့လိုအပ်တယ်ဒါပေမဲ့နှစ်ဖက်စလုံးကအခက်ခဲကြုံအခက်ခဲပေါင်းလို့တုံကြုံလို့ထုတ်ပြန်ပေးနိုင်ခဲ့ဘူးဒါကိုကျွန်တော်တို့ကနေပြီးတော့ဒါဟုတ်လားလက်ရှိကြုံတွေ့လာတဲ့အခြေအနေပေါ်မူတည်ပြီးတော့ကျွန်တော်တို့ရဲ့မှန်းဆချက်တွေပေါ့ခင်ဗျာဟုတ်လားဒေါ်လာကြီးအာတော်တော်နိုင်ငံရေးတဲ့ဝင်ရောက်ပြီးတော့စောတော်ပြောသလိုတရားဥပဒေစိုးမိုးရေးကိုလာနောက်ဆုံးဖွဲ့စည်းပုံချတဲ့ဥပဒေကိုပြင်ဆင်ရေးတို့အတွက်ကိုသမ္မတဦးသိန်းစင်နဲ့ဂတိကူအချို့ရထားလိုက်မယ်လို့ကျွန်တော်တို့ယုံကြည်ထားတယ်မျှော်လင့်ထားတယ်အဲ့ဒီအတိုင်းကိုလည်းသမ္မတဦးသိန်းစင်ရဲ့လည်းသူ့ရဲ့ဂတိကူကိုသူတည်မယ်လို့ယုံကြည်တယ်လို့ဒေါက်တာသူကြည်ကလည်းပြည်သူပေးထားတဲ့ဂတိကူကိုလည်းပေါ်ဆောင်နိုင်မယ်လို့ယုံကြည်တယ်ဒါကကျွန်တော်ပြောရတဲ့ဝတ္တချက်နံပါတ်၄ချက်ကကျွန်တော်တို့ကမ္ဘာပြည်နိုင်ငံရေးဘူးရှိတယ်ပြဿနာပေါင်း၃၆ပါပါတော်တော်နိုင်ငံရေးတွေကျွန်တော်ဖြည့်ဆည်းလို့လုံးဝမရဘူး။ဒါကြောင့်မို့လို့တော်ပြေပါနိုင်ငံရေးအင်အားစုတွေအားပေါင်းလို့ကျွန်တော်တို့ဆက်ဆက်ရှိမျိုးတဲ့ကြောင်းသားတွေရတယ်လို့ငင်းငင်းလေးပွင့်လေးလူပွဲကြီးဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့တွေတော်ပြေပါနိုင်ငံရေးအင်အားစုတွေအားပေါင်းအောင်အပေါင်းပေါင်းတယ်ဖြစ်တာကိုကျွန်တော်တို့လည်းလိုက်ပြီးချိုးပန်းပြီးအချက်လိုက်ရှိတယ်။ဒါမှမဟုတ်ချိုးပန်းနေလို့ရှိရင်ဟုတ်လားကျွန်တော်တို့တစ်ချိန်မှာဘာမှမသိရှင်ရဘောလုံးသူကြီးကို2018ခုနှစ်ကိုချိန်ချောင်းပြန်ပြင်ဆင်ဖို့တော့ဘလို့ဘီးကွတ်တွေပဲပေးထားပြီးတာအကယ်၍ခြေကြောက်လက်ကြောက်ဖြစ်ပြီးတော့ဟာတော်တော်နိုင်ငံရေးထဲမှာကျွန်တော်တို့လူချင်းနဲ့ပန်းနိုင်ကျွန်တော်တို့ပြင်ဆင်ခြင်းနဲ့အချက်လက်တွေကိုကျွန်တော်တို့ပြင်ဖို့တော့ကိုမဲမြအောင်ဆိုဆိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒီကဒီဘက်မှာတော်တော်ပြင်မနိုင်ငံရေးအင်အားစုတွေအားဖို့ကျွန်တော်တို့ပြင်ဆင်ထားခြင်းတွေကျွန်တော်တို့ဖြစ်အချိန်မှာကျွန်တော်တို့ဒီအင်အားစုခုစုတွေရဲ့စွန့်ရည်တွေဟာလားလိုအပ်ချက်တွေကျွန်တော်တို့ဒူလာမဲ့လို့လည်းကျွန်တော်တို့ထင်ထားမိပါ
အချိန်ရောက်လို့ရှိရင်ကျွန်တော်တို့ကဒီဘက်ကနေပြီးတော့ဒီလူမျိုးရဲ့အားအမျိုးသားအင်အားစုတွေရဲ့အားအနေနဲ့ကျွန်တော်တို့ကဆောက်ကင်ပြီးလို့ရှိရင်တော်တော်နိုင်ငံရေးအထဲမှာရှိတဲ့တော်တော်အမတ်တွေကိုယ်စားလှယ်တွေဒေါက်တာစုကြည်တို့ကျွန်တော်တို့ကဟာဒါတွေဒါတွေပြင်ဆင်ပေးပါဒါတွေဒါတွေကကျွန်တော်တို့ရဲ့သဘောထားတွေဖြစ်တယ်ဆိုတော့ဒေါက်တာစုကြည်တို့ကိုလည်းကျွန်တော်တို့ပြောနိုင်ဆုံးနိုင်မယ်တောင်းပေးနိုင်တယ်ဒါလိုပဲလက်ရှိတမရဥဒေရှင်ဥဆောင်တဲ့ဆွေရောက်ဖို့လည်းကျွန်တော်တို့ကဒါတောင်းအားပေးပြီးတော့ကျွန်တော်တို့လူချင်းနဲ့အချက်လက်တွေကိုလည်းကျွန်တော်တို့ပြင်ဆင်ပေးပါဆိုတဲ့ဟာလို့ကျွန်တော်တို့တောင်းဆိုနိုင်တယ်ဆိုတဲ့သဘောလို့ကျွန်တော်တို့ရည်မှန်းထားတယ်